ဒီမှုကတော့ဇလုံမျိုးမတရားပြုကျင့်ခံရတဲ့ GTC ကျောင်းစင်းမဲ့တင်းချူချူလိုင်ကသူမရဲ့ဖြစ်ပျက်ကိုအတူယူနိုင်စေရန်အတွက်သတိထားနိုင်စေရန်အတွက် YouTube ပေါ်မှာတင်ခဲ့ခြင်းဖြစ်ပါတယ်အမှုဖြစ်စဉ်နဲ့ပတ်သက်ပြီးအဆိုပါဦးမင်းတီလာဆိုသူဟာဇလုံမျိုးဒနုပြူရထားတာဝန်ခံ AE ဆိုပြီးကျောင်းစင်းကျောင်းသားတွေကိုအလုပ်ရမယ်ဆိုပြီးလိမ့်လေခေါ်လိုက်ခေါ်လာတယ်လို့ဆိုပါတယ် GTC ကျောင်းစင်းမဲ့တင်းချူချူလိုင်နဲ့ကျောင်းသားများအလုပ်ခွင့်ရောက်သွားတဲ့အခါမှာအလုတ်ခွင်ကလူများကနင်တို့ဘာသာလုပ်တာလဲအဲ့ဒီ AE ကဒီမှာအင်ဂျင်နီယာရိုးရိုးအစင်သာရှိရဲဆိုလို့ GTC ကျောင်းစင်းကျောင်းသားနှစ်ယောက်နဲ့ကျောင်းသူလေးယောက်တို့မိမိတို့ဘာသာအခန်းကားပြီးအလုတ်စင်းကြရတယ်လို့ဆိုပါတယ်ဝူမင်းတီလာဆိုသူကမက်တင်းချီချူလိုင်ကိုအလုတ်ဝင်ပြီး2ရက်3ရက်အတွင်းမှာချစ်ကြိုက်ခဲ့တဲ့တမီးအစားဖြစ်တဲ့ပုံစံထွက်ဆိုသွားပြီးတမီးအစားချင်းချင်းကျူးလွန်ခဲ့တဲ့ပုံတံဖြေဆိုထားပါတယ်ဒါနဲ့ပတ်သက်ပြီးတော့မက်တင်းချီချူလိုင်ကသူမရဲ့ခံစားချက်ကိုဒီလိုမျိုးပြောပြလာခဲ့တာဖြစ်ပါတယ်ခင်ဗျာဟိုအမကြာနေမှာပဲတော့လေဆိုတော့အဲတမီးကိုအဲအဲတမီးအဖေအဒီမီအဲတော့မှပြူးကျင်တယ်တမီးက30ရဲ့6လ2010ရဲ့နေမှာသူတို့ကျောင်းကဆေးရဥတင်အောင်ကျက်ကနေအလုပ်ဝင်ဖို့ဆိုပြီးတော့ဒီမျိုးဥမင်းတီလာနဲ့တွေ့ဆုံပြီးတော့သူတို့ခေါ်ရတယ်ညနေ9နာရီပိုအချိန်တော့ပေါ့အဲတရက်နေ့ကနေပြီးတော့စပြီးတော့သူတို့အလုပ်ဝင်အဲတရက်နေ့ကနေပြီးတော့3ရက်နေ့အထိကိုအဲဇလုံနေဟင်္သာနေကိုအသွားအပြန်အတော့ကြံနေခဲ့ပါ၄ရက်နေ့ကျမှနေစရာအိမ်ရောက်လို့ဆိုပြီး၄ရက်နေ့ကျမှအိမ်ကိုအဲရှာငှားထားလို့ရတဲ့အိမ်ကိုတွားနေခဲ့အဲတကယ်ရောက်လို့မကြခင်ပါပဲဥမင်းတလာရောက်လာပြီးပြီးတော့တမီးတငယ်ချင်းမင်းစင်တော့ခင်းတော့တွားပြီးတော့ကြောက်တယ်လို့ဆိုပြီးတော့လွတ်လာလွတ်လာပြီးတမီးကိုအလုပ်သွားဖို့ဆိုခေါ်သွားခေါ်သွားပြီးနန်းတဝက်ရောက်ခမှာတွားခင်းတော့နေပြီးဘာမှမဆသေးလို့ဆိုပြီးတော့အိုက်စားလို့တခုတွားစားမယ်ဆိုပြီးခေါ်သွားခေါ်သွားပြီးအဲနန်းတဝက်ရောက်ခမှာတည်တာဟိုရောက်လို့ရောက်တော့ပြန်နေပြီးတော့အိုက်စားရဲ့အောက်ထပ်မှာထိုင်းနေတယ်ထိုင်းနေပြီးတော့သူကနေတော့ထိုင်းနေတဲ့အချိန်ကသူကနေပြီးတော့နောက်ဘက်ကိုခဏဝင်းသွားတယ်။ခဏကြီးပြန်ထွက်လာချိန်မှာလည်းပြောမျိုးအပေါ်ထက်ကိုသွားစားအောင်နဲ့သူကအေးဆေးစားအောင်ဆိုပြီးအပေါ်ထက်ကိုခေါ်သွား။အပေါ်ထက်ခေါ်သွားပြီးရောက်လို့အဲကြာနေမှာပဲသူကနေပြီးတော့အဲတမီးကိုအဲအဲတမီးအဖေအဒီမီအဲတော့မှပြူးကျင်တယ်။တမီးကအားကြီးရလည်းမမြသူများလည်းမမြသူပြူးကျင်တာမျိုးခံလိုက်ရ။အဲကနေပြန်လာပြီးပြီးတော့သူကနောက်တစ်ချိန်တည်းကိုထိုက်ပြီးတော့ခေါ်သွားတယ်။ခေါ်သွားပြီးဟိုရောက်လို့ရောက်တော့အဲ့ဒီနေရာလေးရောက်လို့ရောက်တော့အဲ့ဒီတော့တဲခုကန်အိုက်ဘူးပေါ့နော်အိုက်ဘူးကိုကပ္ပဆန်သုံးတော့ပြလိုက်ပါတဲ့ဆိုတော့အဲ့လိုဒါတော့မကောင်းတဲ့နေရာပဲဆိုတော့အဲ့သူ့အကျန်ကြီးကမကောင်းဘူးဆိုပြီးရင်းမိပြီးတော့အဲ့ထဲမသွားပဲနဲ့အပြင်ပြန်ထွက်သွားအပြင်ပြန်ထွက်သွားပြီးလို့ကအဲ့ကအပြင်မှာတွေ့တဲ့ဆိုင်ကယ်ကလေးသူမကောင်းလေးပေါ့နော်မသိဘူးအဲ့ကောင်လေးကိုအိမ်ရဖုန်းနံပါတ်ကိုပေးပြီးတော့အိမ်ကိုလာခေါ်ပေးဖို့ဆက်သွယ်ပေးဖို့ဆိုပြီးသူ့ကိုပြောလိုက်ပြောလိုက်ပြီးပြီးအိမ်ကိုပြန်ရောက်သွားအိမ်ပြန်ရောက်တော့ကနေပြီးတော့အဲ့ဦးမင်းတီလာပြီးတော့အဲ့အိမ်ရောက်မှအိမ်မတမင်းလူတွေပေါ့နော်ကောင်းကြီးမှရှိတဲ့လူတွေ ਨੇ အဆက်အသွယ်ညမရရမှဆိုလို့ဆိုတော့အညီကစောင့်ကြည့်ပြီးတော့အဲ့တောင်းဝင်ကြီးရလူတွေ ਨੇ တောင်းဝင်ကြီးရလူတွေ ਨੇ အဆက်အသွယ်မရသွားလို့ပြောစောင့်ကြည့်နေညရောက်ရောက်မှတပည့်တငယ်ချင်းကပြန်လာပြန်လာကမှသူတငယ်ချင်းကိုညအိမ်ရောက်ဝင်ကမှသူပြောပြခဲ့နောက်နေ့မှမိဘကြီးရောက်လာပြီးလဲပြီးတော့မိဘတွေပြောပြခဲ့ဆို6ရက်နေမှဇလုံးရဲစခန်းမှာအမှုခွင့်တိုင်းရခဲ့အညာကတင်းလို့အားနေပြီးတော့ခင်းသရခင်ရတရားတည်ကြီးရုံးမှာအဲ28ရက်နေ့9လပိုင်း28ရက်နေ့မှာတင်းလို့စပြီးတော့အမှုစစ်ဆေးခဲ့မှုစစ်ခဲ့အဲ3ရက်နေ့3ရက်တလ2010နေ့မှာပါအဲခင်းသရမျိုးနဲ့ခင်းတရားတည်ကြီးကိုတူအောင်ကြီးတင်းရနေပြီးတော့အဲဦးမင်းတီလာကိုအမှုနဲ့မသက်ဆိုင်ဘူးဆိုပြီးတော့လှုပ်ပေးလိုက်ပြီးလှုပ်ပြတ်အားတင်းလို့မကြေညာဘူးအားကြောင့်လို့အဲ့လိုမျိုးလူမျိုးတွေအများကြီးကြီးလို့ခြင်းဒီတိုင်းဒီအမျိုးပြိုခွဲမှာအဲဒီအလမီယိုလူမျိုးတွေကိုမရှိအောင်ပျောက်ပြဲသွားအောင်ဆောင်ရွက်ပေးပါလို့တမန်တော်ကြီးနဲ့အဲတက်ဆိုင်ရာတောင်ရှိတဲ့လူတွေကိုဒီညနေပြောကြားခဲ့တယ်ရွှေထူးရဲ့ရီစာဟောင်းပန်ကိတ်ဒေတာကိုရွှေထူးရဲ့ပြည်သက်တွေတချို့ကဒီလိုမျိုးသွားပြီးကျန်းကျန်းနန်းနန်းပြောဆိုထားတာတွေရှိခဲ့ပါတယ်အဲဒီကိစ္စနဲ့ပတ်သက်ပြီးရွှေထူးရဲ့ရီစာဟောင်းပန်ကိတ်ဒေတာကလည်း reply တွေပြန်ခဲ့ပါတယ်ဘယ်လိုပုံစံနဲ့ပြောခဲ့တာလဲဆိုတော့ကောဒီမှာကြည့်ကြည့်လို့ရပါတယ်ခင်ဗျာဆလပီတင်ဆက်ပေးနေတာကတော့
ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကော်မတီက18နှစ်ကြာငွေတစ်ချက်မှမပေးဘဲနဲ့ကျော်ပြုတ်အမျက်ထိုးခံရတဲ့အကြောင်းသိရှိသွားတဲ့အဆိုတော်လီဆောင်ကီအကြောင်းကိုတင်ဆက်ပေးကြပါမယ်။အဆိုတော်သရုပ်ဆောင်လီဆောင်ကီဟာ2004ခုနှစ်ကတည်းကထွက်ရှိခဲ့တဲ့သူ့ရဲ့တခြင်းအတွက်အခကြေးဝေလုံးဝမရရှိခဲ့တဲ့အကြောင်းထုတ်ဖော်ပြသခဲ့ပါတယ်။နိုဘာ21ရက်မှာ Dispatch သတင်းဌာနကလီဆောင်ကီနဲ့ပတ်သက်တဲ့ထိတ်လန့်ပွဲရာသတင်းပုဒ်ကိုဝင်ညာခဲ့ပါတယ်။လီဆောင်ကီရဲ့အေဂျင်စီ Hot Entertainment ကသူရဲ့ Evan 28ခွေတချင်းအပေါင်း138ပေါ်အတွက်သူ့ကိုပွဲဥထွက်တဲ့က18နှစ်တာအတွင်းမှာရရှိခဲ့တဲ့အမျက်ငွေတွေအတွက်တရားမှမပေးခဲ့ဘူးလို့အစိုးရကစာမှဖော်ပြထားပါတယ်။2004ခုနှစ်ဇွန်လမှာလီဆောင်ကီဟာသူ့ရဲ့ပွဲဥထွက်တချင်း Because You Are My Girl နဲ့ကိုရီးယားမှာဂီတဆရာအမျိုးမျိုးကိုထိတ်တန့်သိမ့်ပိုက်နိုင်ခဲ့ပါတယ်။ Because You Are My Girl တချင်းဟာအလွန်အမြင့်ကျော်ကြားပြီးတော့လီဆောင်ကီကိုချက်ချင်းပဲကျေဝင့်ဖြစ်လာစေခဲ့ပါတယ်။မကြသေးမီကသူဟာသူ့ရဲ့အတန်မွမ်းကြောင်းကိုတရုတ်ဆောင်ဘက်မှပုံမအယုံဆိုင်လာခဲ့ပေမဲ့ Eric Where You Marry Me Terry Ban နဲ့တခြားတချင်းတွေပါဝင်သူ့ရဲ့တချင်းများများကိုထုတ်ဝေခဲ့ပါတယ်။ Dispatch ကခြေရခံခဲ့တဲ့ Hook Entertainment ရဲ့သတင်းချက်လက်တွေအရ Agency ဟာလီဆောင်ကီရဲ့တချင်းတွေအတွက်ပြန်ပြူးသူတွေထံကနေ 1.6 ဘီလီယံခံမှန်းခြေအားဖြင့်ဒေါ်လာ 9.3 ကန့်ရရှိခဲ့ပါတယ်။အဲဒီစင်ဟာ2004ခုနှစ်ဇွန်လနဲ့2009ခုနှစ်ဩဂတ်လတုန်းကအေဂျင်စီဟာပြန်ပြူးရေးကုမ္ပဏီကရရှိတဲ့ငွေပမာဏတွေကိုထည့်သွင်းထားတာမျိုးမရှိသေးပါဘူး။အဲဒီချိန်ကစပြီးတော့ဝင်ဝေမှတ်တမ်းတွေကိုဖျက်ထားကြ Dispatch ကတွေ့ရှိခဲ့ပါတယ်။စာချုပ်ပါစီကဲချက်တွေကိုလိုင်းနိုင်အေဂျင်စီဟာလီဆောင်ကီကိုအနည်းဆုံး 1.8 ဘီလီယံဒေါ်လာအပြင် 4.3 တန်းကန့်ပေးရမှာဖြစ်ပါတယ်။ဒါပေမဲ့တကယ်လက်တွေ့မှာတော့လီဆောင်ကီဟာသူထွက်ရှိထားတဲ့တခြင်းအားလုံးအတွက်အခကြေးငွေတစ်ကျပ်မှမရတာအခုချိန်ထိပါပဲ။လီဆောင်ကီဟာသူ့ရဲ့အေဂျင်စီကနေတစုံတဦးအစာမှားယွင်းပေးပို့တဲ့ text message ကိုလက်ခံရရှိတဲ့အခါမှာတော့တစုံတရာမှားယွင်းနေကြောင်းသိခဲ့ရပါတယ်။ message မှာတော့ Hot Entertainment ဟာသူ့ရဲ့ Evan The Project ရောင်းချမှုအတွက်133တန်းဒေါ်လာ24000ကျပ်ရရှိမှာဖြစ်ပြီးတော့ Ever Streaming မှာအမြန်ရရှိမှာဖြစ်ကြောင်း message မှာဖော်ပြထားပါတယ်။ဒီ message ကိုလက်ခံရရှိပြီးတဲ့နောက်မီဆောင်ကီကဂီတလောကမှာရင်းနှီးတဲ့ Senior Sensei ကိုစိတ်လုံရှားစွာနဲ့ဟောင်းရင်ကုမ္ပဏီကကျွန်တော်တချင်းနေနဲ့ငွေရှာနေတဲ့ပုံပါပဲ။အဲဒီ message အရာ Hot Entertainment ကကျွန်တော်ရဲ့နောက်ဆုံး Ever အတွက် 133 တန်းရရှိမှာသိကြပါတယ်။ Service ကလည်းမင်းပါတွေပြောနေတာလေမင်းအခုချိန်ထိပတ်စံတွေတော်တော်ရှာနိုင်နေပြီမင်းရဲ့တခြင်းတွေအတွက်တစ်ခါမှပတ်စံမရဘူးလားလို့မိတော့ဒီ message ကိုနီဆောင်ကီကအာဟုတ်ပါတယ်ကျွန်တော်တခြင်းတွေကလူကြိုက်နေပြီတော့ minus sin ကတရားလို့အမြဲကောင်းတဲ့ရိုက်သွင်းထားခဲ့ပါတယ် senior ကနီဆောင်ကီကိုသူ့ရဲ့စာချုပ်ကိုပြသဖို့ပြောခဲ့ပြီသူ့ရဲ့စာချုပ်ကိုတည်တည်ချာချာစစ်ဆေးခဲ့ပါတယ်နီဆောင်ကီကတော့သူရသေးနဲ့အခကြေးငွေမရရှိဘူးဆိုတာသိရှိလိုက်ရတဲ့အခါမှာတော့သူရဲ့ agency director တွေကိုစည်ရင်ရှင်းပြဖို့အပြင်ငွေပေးချေမှုစင်စရာတွေပြသဖို့စက်တိုက်တောင်းဆိုခဲ့ပါတယ်။သူတို့စီကရလာတဲ့အရာကသူမျော်လင့်ထားသလိုမဟုတ်ပေမဲ့သူဟာ minus sin ကတဦးဖြစ်တယ်လို့ရှိုက်သွင်းတဲ့အပေါ်တော်တော်လေးခံစားခဲ့ရပါတယ်။ဒါကြောင့်လီဆောင်ကင်ဟာမကြသေးမီကမှ Hot Entertainment ကိုစတင်ခဲ့ပြီးတော့သူရဲ့ဝင်ဝင်နဲ့ဆိုင်တဲ့မှတ်တမ်းတွေကိုပွင့်လင်းမြင်သာစွာတောင်းဆိုခဲ့ပါတယ်။ဒီနောက်နိုဘာ18ရက်နေ့မှာတော့လီဆောင်ကီကသူ့ရဲ့အေဂျင်စီအကြီးအကဲကိုအခြေအနေတစ်ခုလုံးအတွက်သူ့ဘလို့ခန်းစားရလဲဆိုတာကိုပွန့်ပွန့်လင်းလင်းပြောပြခဲ့ပါတယ်။လီဆောင်ကီကတော့သူ့ရဲ့ message မှာမင်းဟာငါရဲ့ဝင်ဝင်နဲ့ငွေပေးချေမှုဆိုင်ရာပွင့်လင်းမြင်သာမှုမှတ်တမ်းကိုတောင်းတုံးကဒေါသတကြီးနဲ့ငါမန်နေဂျာကိုပြောဆိုဆက်ဆံခဲ့ဘူးတဲ့။ဒါပေမဲ့အရင်နှစ်တုန်းကစည်ရင်ရှင်းတဲ့တောင်းတုံးကလည်းဘာမှပြန်မပြောခဲ့ဘူး။ငါကငါအခွင့်အရေးကိုတောင်းဆိုချင်တာကြောင့်တရားရုံးမှာစာရဲစာရမ်းကိုတင်သွင်းခဲ့ပြီးဘာလို့မင်းငါကိုဒီလိုမျိုးဘယ်လိုလုပ်ရနိုင်ခဲ့တာလဲသူကဆက်ပြီးတော့ကျွန်တော်ကအသက်38နှစ်အရွယ်ရောက်ပြီးသူပေါ့ဒါပေမဲ့သူလုံးသမျှအတွက်အသက်18နှစ်အရွယ်အထက်တန်းကျောင်းသားလေးလိုစော်ကားခံဆက်ဆံခံခဲ့ရတာတော့အမှန်ပါပဲမင်းငါကိုငါမိသားစုငါမန်နေဂျာနဲ့တငယ်ချင်းတွေကိုရွေးချယ်ရှိရှိလေ့လျူရှိခဲ့တာငါလိုတွေကိုမင်းတီလိုဆက်ဆံခွင့်မပြုတော့ဘူးငါအခုအထက်ကိုဆက်တက်တော့မယ်မင်းရဲ့ချင်းချောင်းမှုတွေကငါ့ကိုဒီနုပညာလုပ်ငန်းမှာအတားဆီးတွေဖြစ်ခဲ့ရင်ငါကံကြမ္မာအတိုင်းပဲလက်ခံနိုင်မယ်မင်းကိုပိုဆိုးသွားအောင်ငါမလုပ်ချင်ဘူးကျေးဇူးပြုပြီးငါရဲ့ရှင်နေကနေအခုကစပြီးဆက်သွယ်ပါဆိုပြီးတော့နိုတစ်စာပေးဖို့ခင်တာဖြစ်ပါတယ်
ဆက်လက်ပြီးတော့ဝါယံနုပညာရှင်လွင်မိုးနဲ့တွေးတို့ရဲ့အပြိုင်တရုတ်ဆောင်ကောင်းခြင်းရဲ့ရှိုးဝဲချက်တွေကိုတင်ဆက်ပေးကြပါမယ်မြန်မာရုပ်ရှင်လောကမှာအတွဲညီတဲ့တရုတ်ဆောင်တွေထဲမှာဝါယံနုပညာရှင်တွေဖြစ်တဲ့အကယ်ဒမီလွင်မိုးနဲ့တွေးတို့ဟာလျှောက်အတူတွဲဖက်ပြီးတော့ရုပ်ရှင်ဗီဒီယိုစကားပေါင်းများစွာတွဲဖက်ရှိုက်ကူခဲ့ပါတယ်အဲ့လိုဇာကားတွေအတူတွဲရိုက်တဲ့အခါမှာလည်းအနုပညာသိဥ္စာမှုပိုင်းနဲ့ပတ်သက်ပြီးတော့တယောက်နဲ့တယောက်သူ့ထက်ငါသာသွားမှဆိုတဲ့အတားစိတ်မရှိကြပဲ။ကြားရဇက်ကောင်ကာရိုက်တာနဲ့ပတ်သက်ပြီးတော့တယောက်နဲ့တယောက်တိုင်တိုင်ပင်ပင်ညှိညှိနှိုင်းနှိုင်းဆွေးနွေးတိုင်ပင်ရှိုက်ကူခဲ့တာတွေကြောင့်သူတို့နှစ်ယောက်တွဲဖက်ရှိုက်ကူခဲ့ရတဲ့ဇာကားတိုင်းဟာအောင်မြင်ခဲ့တယ်လို့အောင်မြင်မှုရဲ့ရှိုးဝှက်ချက်တချို့ကိုမီဒီယာတွေကဖော်ပြထားတာဖြစ်ပါတယ်။ပိုသားကြီးနဲ့အိုက်တင်လို့ရတဲ့အခါသူ့အမြင်ကိုမြင်ညီကိုရီလိုညှိနှိုင်းတိုင်ပင်ပြီးလှုပ်ကြတဲ့ဇက်ကောင်ကာရိုက်တာရဒီနေရာဒီလိုလုံးလို့တိတ်မကောင်းဖို့ထင်ရင်မင်းကဟိုလိုလုံးငါကဒီအတိုင်းလှုပ်ကြမယ်ဆိုပြီးတော့စကားကောင်းဖို့ကိုပဲဦးစားပေးပြီးတော့ညီကိုရီလိုချစ်ခင်ရင်းနှီးစွာရိုက်ခဲ့ကြတာဒါကြောင့်လည်းစကားတော်တော်များများအောင်မြင်ခဲ့တာပါဒီတော့ကကိုသားကြီးကတယောဆောင်တွဲဖက်လို့အကောင်းဆုံးနဲ့အနုပညာထိုးချုံတဲ့တယောဆောင်ကောင်းတယောက်ဖြစ်တယ်လို့လည်းတွဲဖက်တယောဆောင်အကယ်ဒမီမင်းမိုးကဆိုပါတယ်မြန်မာရုပ်ရှင်လောကရဲ့ဆယ်စုနှစ်များစွာအောင်မြင်မှုများစွာနဲ့ထိတ်တန့်မင်းသားတွေဖြစ်တဲ့အကယ်ဒမီတွင်နဲ့လွင်မှုတို့အတူတွဲဖန်အပြိုင်တင်းဆောင်ခဲ့တဲ့ဇာတ်ကားတွေထဲမှာကိုရာရေးရာဇဝင်မမူပိုင်ရှင်အချစ်ရဲ့တကူများအချစ်နဲ့အကောင်တိုင်းဖြစ်စေမဲ့စတဲ့ဇာတ်ကားတွေကပုံမအောင်မြင်ကြော်ကြပြီးတော့လူကြိုက်များတဲ့ဇာတ်ကားကောင်းတွေဖြစ်ပါတယ်ဆက်လက်ပြီးတော့ကြားတိုင်းအပါဝင်တန်ဃာတော်တွေကိုမွေးရစေစစ်ဆေးရမှာစေးကြပြီးတဲ့နောက်ထိုင်းဘုံကြီးကျောင်းမှာရဟန်းတန်ဃာတွေကင်းမဲ့သွားတဲ့ဆွေအကြောင်းအရာလေးပါထိုင်းနိုင်ငံအလယ်ပိုင်းကဗုဒ္ဓဘာသာဘုံကြီးကျောင်းတစ်ကျောင်းမှာကျောင်းနေကိုတော်တွေအားလုံးကိုမွေးရစေသုံးဆွဲမှုရှိမရှိစစ်ဆေးရမှာစေးကြတဲ့အတွက်လူဝတ်နေစီရမှာကျောင်းမှာရဟန်းတန်ဃာကင်းမဲ့ပြီးတော့ကျန်ရစ်ကြောင်းထားနေတောင်းရှိသူတူကပြောပါတယ်ပတ်ချပန်ပြည်နယ်ဗန်းဆန်ခန်ခိုင်ကဘုံတော်ကြီးကျောင်းမှာကျောင်းနိုင်ဘုံကြီးအပါဝင်တန်ဃာလေးပါးမှာမက်သက်ဖက်တမင်းစေးပြာသုံးဆဲမှုကိုတနင်္လာနေ့ကစမ်းသပ်တွေ့ရှိရာဖြစ်ကြောင်းခိုင်တောင်ဝင်ရှိသူကပြောပါရယ်မွေးရစင်ဝါပြန်လည်ထူထောင်ရေးအတွက်အစိုးရတန်ဃာတော်တွေကိုကျန်းမာရေးစည်းရုံးတည်ရုံကိုပို့ဆောင်ထားကြောင်းတောင်ဝင်ရှိသူတွေကဆိုပါရယ်ဒီတော့ကဘုန်းကြီးကျောင်းကရဟန်းတန်ဃာတွေမရှိဘဲနဲ့ကြံရစ်တဲ့အနည်းနာကျေးရွာတွေကတော့ကောင်းမှုကုသိုလ်ပြုလို့မရတော့မှကိုစိုးရိမ်ပူပန်နေကြတယ်လို့၎င်းကပြောပါရယ်ကောင်းမှုကုသိုလ်ပြုကြတယ်ဆိုအားမှာဝိပုသူတွေကစေတနာထက်သန်စွာနဲ့ဘုန်းကြီးကျောင်းတွေကိုစွန့်ဟင်းနေဆက်ကပ်လူတန်းတာတွေလည်းပါဝင်ပါတယ်။ရွာသူရသားတွေဟာဘာသာရေးတာဝန်တွေကိုဆောင်ရွက်နိုင်ဖို့အတွက်အဲ့ဒီဘုန်းကြီးကျောင်းကိုရဟန်းတန်ဃာတော်တွေဆင်လို့မယ်လို့ခရိုင်တာဝန်ရှိသူကပြောပါတယ်။ထိုင်းနိုင်ငံဟာမြန်မာနိုင်ငံရဲ့ပြည်ထနာများတဲ့ရှမ်းပြည်နယ်ကလာအုံကိုမက်သက်ဖက်တမင်းစီးဆင်းရမှာအဓိကအကူပြောင်းနိုင်ငံဖြစ်ကြောင်းကုလသမဂ္ဂမွေးရစေဝါနဲ့ရာဇဝတ်မှုရုံးရသိရပါတယ်။မဟုတ်စေကွက်မှာအဲ့ဒီစေပြားတွေကိုထိုင်းဘတ်20အမေရိကန်ဒေါ်လာ3.5ဒေါ်လာတောင်မပေးရဘဲနဲ့ရောင်းချနေတာဖြစ်ပါတယ်။မကြသေးမီနှစ်တည်းအတွင်းမှာ8000အာရှဒေါ်လာကအာဏာပိုင်တွေဟာစံချိန်တင်အဲ့ဒီစေပြားတွေကိုဖမ်းဆီးရမိခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့ညီနန်းနာဘေဘီမောင်အင်ဂျင်တို့နဲ့တူတူထူခတ်ကျော်ရဲ့လူနာတွေကိုစံစီကျက်ဦးနဲ့ငချောက်တီလှူဒန်းခဲ့တဲ့နှိုင်းရှင်မြင့်မှုအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်နှိုင်းရှင်မြင့်မှုကတော့သူမရဲ့ခင်မုန်းကိုဗစ်နဲ့တူတူအနုပညာလောကမှာကျင်းနေခဲ့တာဆယ်စုနှစ်တခုကျော်တိုင်ရှိနေခဲ့ပြီဖြစ်ပါတယ်။နှိုင်းရှင်မြင့်မှုကတော့အခုဆိုရင်လိုက်ကွင်းဆိုတဲ့ကုန်ပုံးနဲ့တူတူအွန်လိုင်းလိုက်စင်လောကမှာထိတ်ဆုံးကနေအောင်မြင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့နှိုင်းရှင်မြင့်မှုက PMC စင်ဆိုင်ရဲ့အနုပညာမောင်မားတွေစူပါမီတော့အလှလုပ်ခဲ့တဲ့အကြောင်းကိုအခုလိုပြောပြလာခဲ့ပါတယ်။နှိုင်းရှင်မြင့်မှုကတော့ဆန်ကားပြည်အိမ်150၊စီဘူး150၊ကျက်ဥကန်150၊ငချောက်လူ150စာ၊စက်ပြတော်150၊အထည်ပေါင်း1500ကို PNC စင်ဆိုင်နဲ့နှိုင်းရှင်တို့ညီကိုမောင်မားတွေဒီနေ့မနက်မှာစုပေါင်းလှူဒန်းခဲ့တဲ့ဆရာထုတ်ကဲ့ကျော်ရဲ့စီကန်းလာတဲ့လူနာတွေကိုပါဒီလူလေးကိုလည်းတကယ်ပီတိဖြစ်ရတယ်။နဆင်လာတိုင်းလည်းလှူခွင့်ရပါရစေဆိုပြီးတော့သူမရဲ့ Facebook စာမျက်နှာကနေပုံလေးတွေနဲ့တကွဝေမျှခဲ့ပါတယ်။နှိုင်းရှင်မြမကတော့မကြကနာဆိုသလိုသူမအနေနဲ့တကူတဲ့အလှူတွေလုပ်တယ်လို့ဒီနေ့မှလည်းအမှုပညာညီကိုမောင်မားတွေနဲ့အတူတူကုသိုလ်ကောင်းမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့သူများစာပိသားစာပြီးတော့မန်တက်နေတဲ့မိမဆိုပြီးတော့တင်းစော်လာတဲ့တင်းတင်းချောင်းကိုတင်ဆက်ပေးကြပါမယ်။အခုတစ်ခါမှဆိုရင်တော့စိတ်ဝင်စားပြီးပွဲကြည့်ခြင်းနဲ့ပြည်သက်တွေတော့ကတော့အွန်လိုင်းပေါ်မှာပထမဦးဆုံးပွဲကြည့်ပွဲကောင်းလို့ဆိုရမလားပဲ။တကယ်ကိုဟိုလေးတကြော်ကြော်ဖြစ်ခဲ့ကြတဲ့ပွဲပြင်းနှစ်ပါးပဲဖြစ်ပါတယ်။ရောရောက်ကြရောက်တွေဖြစ်ပြီးတော့ပြဿနာတွေမျိုးစုံနဲ့နှက်နှက်ချီပြီးတရားရုံးမှာအမှုတွေရင်ဆိုင်ခဲ့ကြသူတွေပါပရိဒမင်းသားကြီးတယောဆောင်ဝင်လူကျော်နဲ့အလားမဲ့တင်းတင်းတို့ရဲ့မဟာပြဿနာကြီးကတော့အားလုံးသိပြီးတော့
လက်ရှိဖြစ်ပေါ်နေတဲ့အနေအထားကတော့အတော်ချုံးပြောရမယ်ဆိုရင်သူတို့တောင်ရဲ့အနေအထားကဖြစ်နေတဲ့အမှုမှာဘယ်သူနိုင်လို့ဘလို့ပြီးသွားမှန်းမသိရပါနဲ့မိသားကြီးဝေလူကျော်ကတော့အသက်50အချိန်ရောက်ကမှမိဟာပွဲကြီးကိုဇနီးပြည့်သူရည်ကြည်ချမ်းမြနဲ့တူမိဟာပွဲကိုဆင်နွှဲခဲ့တာဖြစ်ပါတယ်ဇနီးပြည့်သူရည်ကြည်ချမ်းမြနဲ့ဝေလူကျော်တို့ကတော့အသက်အပိုင်းခြားကတော့20နီးပါးกว่าချပါတယ်အချက်မှတိုက်ခဲ့အပိုင်းခြားမရှိပါဘူးကြီးရင်ပြီးငယ်ရင်ချီဆိုလိုပါတင်းမကြခင်ရှစ်ပိုင်းကပဲဝေလူကျော်ရဲ့ဇနီးတွေရည်ကြည်ချမ်းမြတင်ထားတဲ့သူတို့ဇနီးမောင်နဲ့ကြင်နူးပျော်ရွှင်နေတဲ့ပုံရိပ်တင်ကြောင်းလားတိုက်ဆိုင်တာကတော့အတိတ်ကအချက်ကထမင်းကျော်ကိစ္စပါတင်းတင်းလိုက်လွင်ပြီးသူမပရိသတ်တွေနဲ့စကားတွေပြောနေတော့မှထမင်းကျော်ကိစ္စကပါလာပါတယ်အဲ့ဒီချိန်မှာတိုးနေတဲ့ထမင်းကျော်စားပြီးမန်ထောင်နေနဲ့ကောင်းမဆိုပြီးတော့တွေးကြရတဲ့စကားပါပဲပရိသတ်တွေလည်းပဲထမင်းကျော်စားရင်တရေရခဲ့ရင်ဝမ်းဝမ်းဖြည့်ရှင်ရင်နဲ့ပွဲချိုက်ခင်တို့အတွက်ပြန်လည်ဝင်မြပေးလိုက်ပါတယ်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ရွှေပြည်သားမှာဆိုင်ကန်ငါးကန်တွေမိလောက်ပြီးတော့ဆိုင်ကန်တွေပျက်စီးသွားတယ်ဆိုတဲ့အကြောင်းအရာလေးပါ။ရောင်းတိုင်းရွှေပြည်သားမြို့နယ်မှာဒီနေ့မနက်ပိုင်းကဆိုင်ကန်ငါးကန်တွေမိလောက်မှုဖြစ်ပွားပြီးတော့ဆိုင်ကန်အလုံးမိလောက်ပျက်စီးဆုံးရှုံးသွားတယ်လို့သိရပါတယ်။ဒီကနေ့နိုဘာ29ရက်မနက်7:00နာရီလောက်ကရွှေပြည်သားမြို့နယ်ရွှေပြည်သား93ရပ်ကွက်ဗိုလ်ချုပ်လမ်းနဲ့ဝေလန်းတောင်မှာရှိတဲ့ဆိုင်ကန်ငါးကန်တွေမိလောက်မှုဖြစ်ပွားခဲ့တာလို့သိရပါတယ်။အဲ့ဒီမိလာမှုကြောင့်ဆိုင်ကန်ငါးကန်တွဲလုံးမိရဲပါသွားပြီးတော့မိသားဖွဲ့က level 1အဆင့်တက်မှတ်ပြီးတော့ညှိတက်ခဲ့ရတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ဖားရည်ဖြစ်သူရဲ့အယိုးပြာကိုရဲကုန်းမြစ်ထဲကိုမျောပြီးတော့နောက်ဆုံးနှုတ်ဆက်ခဲ့တယ်ဆိုတဲ့မိုးဟေကူကြောင့်ကိုတင်ဆက်ပေးကြပါမယ်။တိဥ္စာမိုးဟေကူကတော့ထိတ်တန်းမိသမီးတစ်လက်ဖြစ်တဲ့ကြော်ကြားသူရှင်ဝင်တာဖြစ်ပါတယ်။မိုးဟေကူရဲ့ဖခင်ကတော့ပြီးခဲ့တဲ့နိုဘာ29ရက်နေ့ကကွယ်လွန်ခဲ့ပြီးမနေ့ကနိုဘာ28ရက်မှာတော့ရှန်ကုန်မြို့ရှင်ဝေးသုံးတန်မှာတကြုံခဲ့တာဖြစ်ပါတယ်။မိုးရကူကလည်းသူ့ရဲ့ဖခင်ရဲ့နောက်ဆုံးခီးကိုအကောင်းဆုံးဖြစ်အောင်အစားအစာအရာရာစီစဉ်ပေးခဲ့တဲ့ကြောင့်အခုလိုပြောပြလာခဲ့ပါတယ်။မိုးရကူကတော့ချစ်တော်ပရိသတ်ကြီးရှင်ဒီကနေ့တော့မိုးရဘဝမှာအကြီးဆုံးလူသားတစ်ယောက်ဖြစ်တဲ့အဖေကိုနောက်ဆုံးနှုတ်ဆက်ပို့ဆောင်ဖြစ်ခဲ့တယ်။မိုးအနေနဲ့အဖေကိုတက်နိုင်သမျှပြုစုစောင့်ရှောက်ပေးခွင့်ရလို့အခုလိုကြိုးစားပြီးတော့စိတ်ဖြစ်သိမ့်လို့ရတယ်လို့ထင်ပါတယ်ရှင်။ဒီနေ့တော့မိုးဖေရဲ့ရိုးရွာကိုရန်ကုန်မြစ်ထဲကိုမျောပြီးနောက်ဆုံးနှုတ်ဆက်တဲ့အထိမ်းအမှန်အနေနဲ့ပြန်လည်ဝင်ပြပေးလိုက်ပါတယ်။မိုးကိုအဖေနောက်ဆုံးအချိန်တခြားတော့အားပေးကူညီပေးခဲ့တဲ့မိဆွေတွေကိုလည်းကျေးဇူးတင်ရှိကြောင်းနဲ့ဒီနေ့ပဲပြောချင်ပါတယ်ရှင်။ကြောက်ချင်းစီကိုမိုးစာမပြန်ခဲ့မိရင်လည်းနားလည်ပေးပါလို့ပြောကြပါစီနော်။ချစ်တဲ့မိုးဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။မိုးရကူကတော့သူမရဲ့မိခင်ကိုပြီးခဲ့တဲ့နှစ်ဇူလိုင်လမှာကွယ်လွန်ခဲ့တာဖြစ်ပြီးတော့သူမရဲ့ဖခင်ဟာလည်းတနှစ်ကျော်ကြာမှကွယ်လွန်ခဲ့တာဖြစ်ပါတယ်။မိုးရကူရဲ့အဖေနဲ့ကောင်းရပုံပွားကိုရောက်ရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့ညီမငယ်မြန်နိုးအေးဆွဲပေးထားတဲ့သူ့ရဲ့ပေါ်တူပကြီးကိုကြည့်ပြီးတော့သဘောကျနေတဲ့တောင်းရဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ပြောဆောင်မင်းသားတောင်းကတော့အရင်ကတည်းကလူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ကိုရုံးကြီးလင်းစားခဲ့သူဖြစ်ပြီးတော့အာနာသိမ့်မှုဖြစ်စဉ်မှာလည်းတရားတဲ့ဓမ္မဘက်ကနေရှက်တီကိုသူ့ရဲ့နေအိမ်အလုံးမိသားစုအားလုံးကိုဆုံးခွာခဲ့သူတယောက်ဖြစ်ပါတယ်။ဒါလိုပဲပြောဆောင်မြန်လို့အေးကလည်းတသက်စအဖြစ်နဲ့အောင်မြင်နေတဲ့သူမရဲ့အမှုပညာအလုပ်တွေကိုဆက်လုပ်ပြီးတော့ဒေါနဲ့မြန်လို့အေးကတော့ပြီးခဲ့တဲ့လတွေကတော်လိုင်းရေးဆိုဒီမှာဆိုတဲ့တော်လိုင်းရေးရှာဖွေငွေဇလန်းတူလေးကိုရိုက်ပွဲခဲ့ပြီးခင်မင်းယူနီခဲ့ကြတာဖြစ်ပါတယ်။မြန်လို့အေးကတော့ပြီးခဲ့တဲ့လကပုံတို့ပချီဆွဲနည်းကိုသင်ယူခဲ့ပြီးတော့ဒေါန်ပိုင်ပြိုးသူနဲ့ချစ်သူဝေတို့ရဲ့ပုံလေးတွေကိုဆွဲပေးခဲ့ပါတယ်။ဒီနေ့မှာတော့မြန်လို့အေးကဒေါန်အတွက်ရင်းဆွဲထားတဲ့ပုံတို့လေးကိုဒေါန်ရဲ့လက်ထဲထည့်ပေးနိုင်ခဲ့ပြီးတော့ဒေါန်ကလည်းညီမငယ်လေးပေးတဲ့လက်ဆောင်ကိုသဘောကျစွာနဲ့လက်ခံရယူခဲ့တာတွေ့ရပါတယ်။မြန်လို့အေးကတော့ပချီတင်နန်းကိုတက်ရောက်ပြီးတော့သူမခင်မင်းယူနီတဲ့အနှွေးပညာအကူအမတွေကိုလက်ဆောင်နေပေးနေတာဖြစ်ပါတယ်။ဒေါန်းနဲ့မြန်နိုအီတို့ရဲ့ပုံရိပ်လေးတွေကတော့ပရိသတ်တွေအတွက်လွမ်းပြည့်စင်မယ်လို့ထင်ပါတယ်။ဆက်လက်ပြီးတော့ပြည်သူပရိသတ်တွေလွမ်းနေကြတဲ့ထောင်ကထွက်လာပြီးတဲ့နောက်ပထမဆုံးအနေနဲ့သားလေးရဲ့တငယ်ချင်းမိဘတွေနဲ့တရင်တည်းနှုတ်ဆက်နေတဲ့မင်းသမီးကျော်အဝဲချောင်းကိုတက်ဆက်ပေးကြပါတယ်။အင်ဒရာကျော်စင်လို့ဆိုလိုက်တာနဲ့ပရိသတ်တွေချစ်တဲ့အနှွေးပညာရှင်တယောက်ပါ။အနှွေးပညာလောကမှာလည်းထိတ်တန့်နိုင်ငံကျော်မင်းသမီးတယောက်ဖြစ်ပါတယ်။သူမဟာနိုင်ငံကြီးလှုပ်ရှားမှုတွေကြောင့်ထိမ့်သိမ်းခံရသေးတာပါ။ပြန်လည်လွမြောက်လာပြီးရဲ့နောက်မှာတော့အမှုပညာအလုပ်တွေနဲ့ဝေးကွာခဲ့ပါတယ်။ပရိသတ်တွေကလည်းသူမကိုမျှော်နေခဲ့တာဖြစ်ပါတယ်။လွမြောက်လာပြီးတဲ့နောက်မိသား
ားစုကိုပဲအချိန်ပေးရင်းနဲ့ဖြတ်တန်းနေတာပါအခုမှတော့သူမရဲ့ပုံရိပ်ဗီဒီယိုလေးကိုတီးကြရတာဖြစ်ပါတယ်ပွဲလေးတစ်ခုကိုတက်လာတာဖြစ်ပြီးတော့ချစ်တဲ့ပရိသတ်တွေများစွာလည်းဝန်ရံခဲ့တာပါဆက်ရပြီးတော့အော်တွဲမှာဆဲဝေဒနာတဲ့ဇနီးတွေကဓာတ်နဲ့ကုန်းလို့အရံမိုးပြီးအိတ်နေတဲ့ခင်မောဖြစ်သူကိုကွယ်လွန်သွားတယ်ဆိုတဲ့အကြောင်းအရာလေးပါမကိုးတိုင်အော်တွဲမျိုးနယ်မှာအရံမိုးနေတဲ့ခင်မောဖြစ်တဲ့သူကိုဆဲဝေဒနာတဲ့ဇနီးတွေကစိတ်ဖောက်ပြန်ပြီးတော့ဓမ္မနဲ့ခုတ်ခဲ့တာကြောင့်ခင်မောဖြစ်သူကိုကွယ်လွန်သွားတာလို့သိရပါတယ်နိုဘာ28ရက်မှာအော်တွဲမျိုးနယ်တရက်ပေမောင်တို့မှဂျိုကုန်းရွာမှာအဆိုပါဖြစ်စဉ်ဖြစ်ပေါ်ခဲ့တာဖြစ်ပါတယ်တရက်ပေမောင်တို့မှဂျိုကုန်းရွာမှာနေတဲ့ဦးညိုကြီးဟာမနေ့ကညနေပိုင်းကအရံမိုးပြီးတော့အိမ်နေစင်မှာဆဲဝေဒနာတဲ့ဇနီးဖြစ်သူကဓမ္မနဲ့ခုတ်ခဲ့တာလို့သိရပါတယ်ဒေါ်ဝင်းဆိုင်ဟာဦးညိုကြီးရဲ့ဦးကောင်းနောက်စီအပေါ်ပိုင်းကိုဓမ္မနဲ့ခုတ်ခဲ့တာကြောင့်ဦးညိုကြီးဟာနေရာမှာကွယ်လွန်သွားတာလို့ဒေသခံပရဟိတအသင်းစီကသိရပါတယ်ကွယ်လွန်သွားသူအမျိုးသားရဲ့အလောင်းကိုတော့ဒေသခံပရဟိတအဖွဲ့ကတွားရောက်တည်ဆောင်ပြီးတော့အော်တင်းစဲယုံရှင်ခွဲယုံကိုပို့ဆောင်ထားတယ်လို့သိရပါတယ်ဆက်လက်ပြီးတော့ကျောင်းဆင်းချိန်မှာရှစ်တန်းကျောင်းသားကိုစကီပါနဲ့ထိုးခံရတဲ့ဆွေကျောင်းရလေးပါမော်ဘီနဲ့ကြိုက်ထုံမျိုးနယ်မှာရှစ်တန်းကျောင်းသားတဦးဟာမနေ့ကညနေပိုင်းကျောင်းဆင်းတဲ့ချိန်မှာစကီပါနဲ့ထိုးခံရတယ်လို့သိရပါတယ်ကြိုက်ထုံမျိုးနယ်မော်ဘလင်အထာကကျောင်းကရှစ်တန်းကျောင်းသားတဦးညနေကျောင်းဆင်းတဲ့ချိန်မှာကျောင်းရေးပြပရောက်ချိန်မှာစကီပါနဲ့ထိုးခံခဲ့ရတာပါလူတဦးကအဲ့ဒီကြောင်သားကိုစကီပါနဲ့ထိုးပြီးထွက်ပြေးခဲ့တာလို့သိရပါတယ်။အဲ့ဒီကြောင်သားရဲ့ဝဲဘက်နောက်ကျောမှာစကီပါတန်လန့်ဆိုင်ကြံခဲ့တဲ့အတွက်ကြိုက်ထုံစင်ယုံကိုပို့ဆောင်ပြီးအရေးပေါ်ခွဲစိတ်ကူတာမှုခံယူနေရတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့အသက်20နှစ်ကျော်တဲ့ဒီလိုငငယ်ချော့ချော့လေးကိုဘလို့ရှာထားတာလဲဆိုပြီးတော့ဝေလူကျော်ကိုစာနာလိုက်တဲ့တယောက်ဆောင်စင်စင်စောမြင့်ကြောင်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်စင်စင်စောမြင့်ကတော့အကောင်းဆုံးတယောက်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအပြည့်ပြည့်ဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တည်ရဲ့အပြည့်မှုကိုတခဲနဲ့ခိုင်မာပြီးဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တယောက်ဆောင်စင်စင်စောမြင့်ကအသက်20နှစ်ကျော်တဲ့ဒီလိုငငယ်ချော့ချော့လေးကိုဘလို့ရှာထားတာလဲဆိုပြီးတော့ဝေလူကျော်ကိုအခုလိုစာနာခဲ့ပါတယ်။တယောက်ဆောင်စင်စင်စောမြင့်ကတော့ကိုဝေလူကျော်ကအရန်တော်တာပဲဒီလိုရွယ်ငယ်ငယ်ချော့ချော့လေးနဲ့အရန်ရင်ကြီးတဲ့ညီမလေးကိုဘယ်ကနေဘလို့ရှာတွေ့ထားလဲအရန်သိကျင်တာအမားတို့နှစ်ယောက်ကမျက်နှာကြလေးတွေရောနှာခေါင်းတွေနှာခမ်းလေးတွေရောတတော်ဆင်နေဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့ဝှေးချဲနယ်ပွဲတက်ခဲ့တော့ကအမတ်တရပုံတွေကိုပြန်လဲဝေမျှလာတဲ့တယောက်ဆောင်ထထထုံအကြောင်းကိုတင်ဆက်ပေးကြပါမယ်တယောက်ဆောင်ထထထုံကတော့ဝှေးချဲနယ်ပွဲတက်ခဲ့တော့ကအမတ်တရပုံတွေကိုအခုလိုပြန်လဲဝေမျှခဲ့ပါတယ်တယောက်ဆောင်ထထထုံကတော့ Miss Universe မြန်မာမိသားစုဝင်အသစ်ရွေးချယ်ပွဲမှာအကဲပြတ်တိုင်တူအဖြစ်နဲ့ပါဝင်ခဲ့ပါတယ်ဒီနေရာမှာ Miss Universe မြန်မာ2016 Assistant အဖြစ်ရှင်နေခွင့်ပေးခဲ့တဲ့ကျမတို့ရဲ့ National Director ဆိုယူဝေကိုဥစွာကျေးဇူးတင်မိပါတယ်ကျမရဲ့အခြေအနေကြောင့်လိုအပ်ချက်တွေရှိခဲ့ရင်လည်းခွင့်လွှတ်ပေးပါလို့တောင်းပန်ပါရစေရှင်တရားတစ်ဖက်နဲ့လှနေအောင်ပြင်ဆင်ပြီးရင် Makeup 7 April သူကမလိုက်ဘူးထင်လို့ဝေရမှာအရန်ကြောက်တဲ့အနည်းအောင်ကိုလိုက်ဖက်အောင်စိတ်တန်းကြအဝေးကနေဖစ်တင်ချစရာမလိုပဲနဲ့ကွက်တိချုပ်ပေးတဲ့အကိုကြီးဒီဇိုင်နာကျော်ထက်အောင်ဝစ်စုံနဲ့လိုက်ဖက်တဲ့လက်ဝဲရတနာတွေကိုချစ်ခင်စွာတွဲဖက်ဆင်မြန်းပေးတဲ့ Forever Jasmine Golden Palace Gold and Jewelry ရွှေနန်းတော်မိမသားဆန်တဲ့လက်သေးလေးတွေဖြင့်နဲ့ဖန်တီးပေးခဲ့တဲ့ Fancy Out Hair and Beauty Spa ကချစ်လေးဒေါ်လေးကိခိုင်ထက်ရဲ့လှူရှားမှုတိုင်းပုံရိပ်တိုင်းကိုပုံမူလှပအောင်ပုံဖော်ပေးတဲ့ဓာတ်ပုံလေးကြောင့် RJ ပွဲကင်းတဲ့နေရာတွေစီလာတဲ့စီရော်ရဲ့ဝှေးချဲလေးကိုလည်းစေတနာနဲ့အင်ရောက်ပို့ပေးခဲ့တဲ့အကိုရောအမြဲတွဲကိုပေးနေရတယ်။သားလေးနဲ့သမီးလေးကိုရောအဆင်ပြေလားတက်တာရဲ့လားဆိုတဲ့မိခွန်းလေးနဲ့တွဲခေါ်ပေးကြတဲ့ပွဲကင်းလေးကဆရာသမားတငယ်ချင်းတွေအားလုံးရဲ့ခွန်အားတွေအတွက်ရောထက်ရဲ့ကျမ်းမာရေးအချင်းကြီးကိုစိတ်ပူပေးကြတဲ့ပရိသတ်တွေအတွက်အကောင်းဆုံးဖော်ပြပေးကြတဲ့မီဒီယာကအကိုမာရီရောထက်ကိုအမြဲချစ်ခင်အားပေးကြတဲ့ကျေးဇူးရှင်ပရိသတ်တဦးချင်းစီကိုရောတို့တယောက်စီကိုကျေးဇူးအထူးတင်ပါတယ်ရှင်ဆိုပြီးတော့သူမရဲ့လူမှုကွန်ရက်မှာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ DJ လှုပ်တာဟာစီးပွားရေးတစ်ခုအနေနဲ့လှုပ်တာပါဆိုပြီးတော့ပုံပွင့်လေးလေးပြောလာတဲ့တယောက်ဆောင်လာမင်းခင်ဗျအကြောင်းကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်လာမင်းခင်ဗျကတော့မကြသေးမီကမှ DJ လောကရဲ့ဝင်ရောက်ခဲ့ပြီးတော့အားပေးမှုရရှိနေတာဖြစ်ပါတယ်။ဒီနေ့မှာတော့တယောက်ဆောင်လာမင်းခင်ဗျက DJ လှုပ်တာပေါ်ပင်လှုပ်တာတဲ့စီးပွားရေးတစ်ခုအနေနဲ့လှုပ်တာပါဆိုပြီးတော့ပုံပွင့်လေးလေးပြောလာတာဖြစ်ပါတယ်။လာမင်းခင်ဗျကတော့လာမင်းဖွင့်ထားတဲ့ဆိုင်လေးကရှုံးတော့မရှုံးပါဘူး။အရန်ကြီးမမျက်ရင်သာနေမယ်ဝန်ထမ်းလှစာပေးလို့ရတယ်။ဆိုင်လှစာပေးလို့ရတယ်။ကိုပိုင်စီးပွားရေးလည်းဖြစ်တော့စိတ်ကြိုက်လုပ်လို့ရတယ်။ DJ လှုပ်တာပေါ်ပင်လှုပ်တာတဲ့စီးပွားရေးတစ်ခုအနေနဲ့လှုပ်တာပါဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။
စနေတွေရောပြည်သူတွေမကြိုက်တဲ့ကာဝေးတစ်ခုမှာပါဝင်ခဲ့တာကြောင့်ဝေဖန်မှုတွေမြင့်တက်နေတယ် MRTV4 သတင်းဆောင်မုံကြောင့်ကိုတင်ဆက်ပေးကြပါမယ် MRTV4 သတင်းဆောင်တယောက်ဖြစ်တဲ့မုံကတော့ပြည်သက်တွေအားလုံးရှင်းနေပြီးသားဖြစ်မှာပါမုံဟာဆက်လန်းတွဲတွေများစွာမှာပါဝင်သတင်းဆောင်ခဲ့သူတယောက်ဖြစ်ပြီးတော့စစ်တလုံးမှပုံရွှေချဖို့တဲ့အစိမ့်တွေလက်ပြနှောင်းချုံအလင်းတွေကလို့ဦးဖီချန်တို့ဆိုင်ကလေးစတဲ့ဆက်လန်းတွဲတွေနဲ့အောင်မြင်ခဲ့သူတယောက်ဖြစ်ပါတယ်မောဟာလက်ရှိမှာလည်းအမှုပညာလှုပ်ရှားမှုတွေလုပ်ကင်လျက်ရှိပြီးမြဲသူမတရားဆောင်ထားတဲ့ဇာတ်ကားတွေကတော့ထက်ရှိလာခြင်းမရှိသေးပါဘူး။နိုဘာ28ရည်နေကတော့ညမအတန်နဲ့ရုံးမြင့်တန်ကြမှာ85ကျင်းမြောင်ဆင်ရည်တို့လွတ်လပ်ရေးနေအထိမ်းအမှတ်ဖြစ်နေ။ဘရေဒါကာဝင်းကျင်းပကေရမှာတရားဆောင်မုန်းကလည်းပေါဝင်ခဲ့ပြီးတော့အဲ့လိုငွေပန်းကင်တယောက်ဖြစ်နေဆောင်ရွက်ခဲ့တာကိုတွေ့ရပါတယ်။မောကတော့ပြည်သက်တွေအပြင်းမှုနဲ့အမှုပညာရှင်တယောက်ဖြစ်လာသူဖြစ်ပြီးမြဲသူမရဲ့ရက်တင်မှုကတော့ပြည်သက်ပြည်သူတွေဘက်မှရှိနေခဲ့ပါဘူး။မောကတော့သူမရဲ့လုံဆောင်ချက်တွေဟာပြည်သက်မုတ်တင်မှုကိုရရှိခဲ့ပြီးတော့ဝိုင်းကော့လုခံမှုကိုသာခံခဲ့ရတာဖြစ်ပါတယ်။ဆက်လက်ပြီးတော့ခန်းစားချက်တွေအပြင်နဲ့ဒဏ်ရာရများစွာရှိတဲ့အင်လွမ်းလာတခြင်းကိုတရားပါတက်တူးထိုးခဲ့တဲ့ပို့ပို့ချောင်းကိုတင်ဆက်ပေးနေပါတယ်။တခြင်းကောင်းတွေကိုကိုယ်တိုင်ရေးသားပြီးတော့တီဆိုတက်တဲ့အဆိုတော်ပို့ပို့ကတော့အခုချိန်မှာတနိုင်ငံလုံးအတိုင်းအတာနဲ့အောင်မြင်မှုတွေရရှိခဲ့ပြီးမြဲသူမရဲ့ငွေဘွားဖြတ်တမ်းမှုကတော့ကြံတန်းခဲ့ပါတယ်။ပူပူကတော့ပြီးခဲ့တဲ့နှစ်မှာလည်းနိုင်ငံရေးလှုပ်ရှားမှုတွေကြောင့်တနည်းကြော်ကြာထိမ့်သိမ်းခံခဲ့ရပြီးတော့ပြီးခဲ့တဲ့လကမှလူငယ်ချမ်းသာခွင့်နဲ့လွတ်မြောက်ခဲ့တာဖြစ်ပါတယ်။ပူပူကမကြခင်ရပိုင်းမှာသူမရဲ့အိမ်လွမ်းလာတခြင်းကိုမျှဝေတော့မှဖြစ်ပြီးတော့အဆိုပါတခြင်းဟာလည်းသူမအထင်မှရှိစဉ်ကအိမ်ပြန်ကျင်တဲ့စိတ်တွေကိုခံစားချက်အပြင်နဲ့ရေးသားသိဆိုခဲ့တာဖြစ်ပါတယ်။ပူပူကတော့သူမဘဝရဲ့အမြဲတမ်းအမှတ်ရနေပြီမဲ့တခြင်းကိုသူမရဲ့လက်မှာတက်တူးထိုးခဲ့တာတွေ့ရပါတယ်။ပူပူကတော့လာမယ့်ဒီဇင်ဘာလပထမပတ်အတွင်းမှာသူမရဲ့အိမ်လွမ်းလာတခြင်းကိုပေးသက်စီကိုချပြတော့မှဖြစ်ပါတယ်။